ကရင်ပြည်နယ်ဖာပုံမြို့မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့လေယာဉ်နဲ့ပုံကျဲတိုက်ခိုက်မှုကြောင့်အမျိုးသမီးတဦးသေဆုံးခဲ့တယ်လို့တရင်အမျိုးသားအစည်းအရုံး KNU တပ်မဟာငါးကထုတ်ပြန်ပါတယ်။အောက်တိုဘာ2ရက်နေ့နေ့လယ်2နာရီအချိန်ခန့်မှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ကနေချက်တိုက်လေယာဉ်နှစ်စီးနဲ့ဖာပုံမြို့ရပ်ကွက်ထဲဘုံးဆက်လုံးကျဲချသွားခဲ့တာ။အကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့ပုံကျဲမှုကြောင့်ရင်ဒီရွေရှာပွေအသက်50နှစ်အရွယ်ကလေး6ယောက်မိခင်နော်ဟဲခုမှာဘုံစတိမှန်ပြီးပွဲချင်းပြီးတည်ဆုံးခဲ့တယ်လို့ဆိုပါရယ်။ဖာပုံမျိုးကိုပြီးခဲ့တဲ့ဖေဖော်ဝါရီလကုန်ပိုင်းကလေးကကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်မဟာ9ဦးဆောင်တဲ့တော်လန်ရေးပူးပေါင်းအဖွဲ့ကတိုက်ခိုက်သိမ်းပိုက်ထားတာ။လက်ရှိမှာတော့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ဦးဆောင်တဲ့တော်လန်ရေးပူးပေါင်းတပ်ဖွဲ့တို့ကဖာပုံမြို့တောင်ဘက်ချမ်းမှာကြံရှိနေတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့ဖာပုံဗျူဟာကုန်းနဲ့တရင်နှရင်ကိုဆက်လက်ပိတ်ဆို့တိုက်ခိုက်နေတာဖြစ်ပါတယ်။ပိတ်ဆို့တိုက်ခိုက်နေရတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာတပ်စခန်းတွေမကြာရေးအတွက်အရက်သားပြည်သူတွေနေထိုင်ရာကျေးရွာတွေနဲ့မြို့ပေါ်ရပ်ကွက်တွေကိုနေ့စဉ်နဲ့အမျှလက်နက်ကြီးပစ်ခတ်တာနဲ့လေကြောင်းတိုက်ခိုက်မှုတွေလုပ်ဆောင်နေတယ်လို့ KNU တပ်မဟာ9ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဟန်လူကြီးစာတင်ကြောင်းသည်ရခင်အာဏာသိမ်းမှုမတိုင်ခင်ကအစိုးရကြောင်းနေဖြင့်ဖွင့်ထားရမှလက်ရှိတွင်မူလာရန်အထိသာဖွင့်လှစ်ထားနိုင်ပြီးပညာသင်ယူနေကြောင်းသိရသည်။ထို့ပြင်လက်နက်ကြီးပစ်ခတ်ခံရမှုမတိုင်ခင်ကျောင်းသူကျောင်းသားများကိုဆရာမများကနေအိမ်ပြန်လွတ်ပေးလိုက်ခြင်းကြောင့်ကျောင်းသူကျောင်းသားထိခိုက်မှုမဖြစ်ပေါ်ခဲ့ဘဲအနီးအနားရှိဒီမိုကရေစီအကျိုးပြု DKBA တပ်ဖွဲ့ဝင်တဦးသာထိခိုက်ဒဏ်ရာရရှိခဲ့သည်။အလားတူထိုဖလူကြီးစာတင်ကျောင်းနီးရှိမူဂျိုကျောင်းကိုလည်းပိတ်ထားရပြီးဒေသခံအချို့မှဘေးလွတ်ရာစိုက်ပျိုးရေးခြံများနီးစပ်ရာစစ်ဆောင်စခန်းများတို့ယာယီထွက်ပြေးသိမ်းရှောင်နေကြရသည်။ကျောင်းကလည်းပြိုတယ်။မှန်ကွဲမှန်ဆတွေနဲ့သူ့မိုးတွေလည်းလှန်နေဆိုတော့မိုးရွာရင်ဘလို့လောက်ចောင်းသားတွေစာတင်မလဲတေးကြတာက2ရက်3ရက်ပိတ်မယ်လို့လူကြီးတွေចောင်းကော်မတီတွေကခံမှန်းကြတာပေါ့အခုဖလူဒေတာခံအမျိုးသားတဦးကပြောသည်မြဝတီမြို့တောင်ပိုင်းလေကေကော်မြို့အနီးရှိစစ်ကောင်စီ၏အမြောက်ကုန်းဆွေတော်ကုန်းမှလက်နက်ကြီးပစ်ခတ်မှုကြောင့်လက်နက်ကြီးထိမှန်ခဲ့သည့်ဖလူကြီးကျေးရွာစာတင်ကျောင်းကိုယာယီပိတ်ထားရပြီးပြန်ဖွင့်နိုင်ရန်မတေချာသေးကြောင်းကျေးရွာအုပ်ချုပ်ရေးတာဝန်ရှိသူများထံမှသိရသည်။ပြီးခဲ့သည့်ရက်နေ့တွင်စစ်ကောင်စီ၏လေကေကော်အမြောက်ကုန်းဒေသအခေါ်ဆွေတော်ကုန်းမှ120မမလက်နက်ကြီးပစ်ခတ်မှုကြောင့်ဖလူကြီးကျေးရွာရှိစာတင်ကျောင်းပေါ်သို့လက်နက်ကြီးကြီးသုံးလုံးကျရောက်ပောက်ကွဲခဲ့ပြီးကျောင်းဆောက်ဦးများထိခိုက်ပျက်စီးမှုဖြစ်ပေါ်ခဲ့သည်အကြမ်းဖက်မြန်မာစစ်ကောင်စီအမြောက်ကုန်းဆွေတော်ကုန်းစခန်းကို2003ကလေးကလာရောက်အခြေချတပ်ဆွဲလာခဲ့ခြင်းဖြစ်သည်လက်ရှိတွင်တပ်မ44လက်အောက်ခံခြေလင်းတပ်ရင်းခလာယာ295ပါဝင်ခြေမြန်တပ်ရင်းခမရ၈ခမရ188နှင့်ခမရ102တို့ပူးပေါင်းအခြေချတပ်ဆွဲနေထိုင်လျက်ရှိသည်ဟုစစ်ရေးသတင်းအရင်းမြစ်များအရသိရသည်အဆိုပါအကြမ်းဖက်မြန်မာစစ်ကောင်စီပူးပေါင်းတပ်ရင်းမှတပ်ဖွဲ့အင်အားတရ9ဦးရှိသည်ဟုရခိုင်စည်ရင်းရဖော်ပြထားတော်လဲလက်ရှိအချိန်တွင်ထိခိုက်ဒေဆုံးမှုများပြား၍အင်အား90အောက်သာကျန်ရှိသည်ဟုတော်လန်ရေးပူးပေါင်းတပ်ဖွဲ့တာဝန်ရှိသူတဦးကခန့်မှန်းပြောဆိုသည်အဆိုပါပြစ်ခတ်မှုကြောင့်လက်နက်ကြီးထိမှန်ခဲ့သည့်စာတင်ကျောင်းကိုပြန်ဖွင့်ရန်မတေချာသေးဘဲလက်ရှိတိုက်ပွဲအခြေအနေပေါ်မူတည်နေပြီးဆက်လက်ဆောင်ကြည့်ရအောင်မည်ဖြစ်ကြောင်းဖလူကြီးကျေးရွာအုပ်ချုပ်ရေးတာဝန်ရှိသူတဦးကယခုလိုပြောသည်ကျောင်းဘယ်နှစ်ရက်ပိတ်မလဲဆိုတာတော့တေချာမပြောတတ်သေးဘူးလောလောဆယ်အခြေအနေကိုတော့စောင့်ကြည့်နေသေးပဲလက်နက်ကြီးပစ်ခတ်မှုအပြီးလက်တလောတွင်ပစ်ခတ်မှုအနည်းငယ်ငြိမ်သက်နေတော့လဲစိတ်ချရသည့်အခြေအနေမဖြစ်သေးကြောင်းဒေသခံများကပြောသည်မြဝတီကော့ကရိတ်ဒေါနာတောင်ကျော်လမ်းဟောင်း၌ယနေ့နနက်ပိုင်းတွင်ကုန်တင်ကားတစည်းတိမ်မှောက်ပြီးရင်မောင်းတဦးတေဆုံးသွားသည်ဟုကယ်ဆယ်ရေးအဖွဲ့ကပြောသည်။ကရင်ပြည်နယ်မြဝတီကော့ကရိတ်အာရှလမ်းတစ်ကိုပိတ်ထားသည့်အတွက်ကုန်တင်ရင်များနှင့်ခရီးသည်ကားများလမ်းဟောင်းကိုအသုံးပြုသွားလာနေခြင်းဖြစ်သည်။အဆိုပါလမ်းပိုင်းကိုလက်ရှိတွင် KNU ကရင်အမျိုးသားလူမျိုးရေးတက်မတော်နှင့်မဟာမိတ်တပ်တို့ကထိန်းချုပ်ထားပြီးလမ်းအသုံးပြုခွင့်ပေးရန်တချို့အင်အားစုများကလိုလားနေသည်ဟုသတင်းများထွက်ပေါ်နေပြီးနောက်ကရင်လက်နက်ကင်တပ်များတွေ့ဆုံပြောဆိုဆွေးနွေးခဲ့တော်လဲအခြေအနေအရရဲ့ကြောင့်လမ်းပိတ်ထားဆဲဖြစ်သည်ထိုင်းနှင့်မြန်မာနိုင်ငံအကြီးကကုံတွယ်မှုလမ်းကြောင်းတစ်ခုဖြစ်သောမြဝတီကော့ကရိတ်အာရှလမ်းမကိုစစ်ကောင်စီတပ်နှင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားနေသည့်အတွက်နှစ်နှစ်နီးပါးဖြတ်တန်းသွားလာခွင့်ပိတ်ထားခြင်းဖြစ်သည်
ဆိုပါဒေါနာတောင်လန်ဟောင်းအလေဘူရဲကြနိုင်ရေမတော်တဆောင်မှုဖြစ်ပွားပြီးတိမ်မောက်သွားခဲ့ခြင်းဖြစ်သည်ဟုကဲဆယ်ရေးအဖွဲ့ဝင်တအူးကယခုလိုပြောသည်လက်ရှိမှာရေမောင်းကတော့တေဆုံးသွားပြီးကားနှင့်ပြည်နေသည့်ရေမောင်း၏ရုပ်အလောင်းအားထုတ်ယူနိုင်ရန်အတွက်အခင်းဖြစ်နေရ၌ကုညီဆောင်ရွက်ပေးနေကြောင်းသိရသည် နိုင်ငံတော်အကြံဖတ်မြန်မာစစ်ကောင်စီလေးကြောင်အုံပြုတိုက်ခိုက်မှုကြောင့်အစုလိုက်ပြုံလိုက်တည်ဆုံရတဲ့ဖြစ်စဉ်24ခုရှိပြီးအဲ့ဒီအထဲမှာမန္တလေးတိုင်းမှာ6ခုရခိုင်ပြည်နယ်နဲ့ရှမ်းမြောက်မှာ9ခုစီစကိုင်းနယ်မကွေးမှာ3ခုစီနဲ့မွန်နယ်ချင်းမှာ2ခုစီဖြစ်ခဲ့တယ်လို့ရေးသားထားပါတယ်စစ်တပ်အာဏာသိမ်းချိန်ကနေ2024ခုနှစ်ဩဂုတ်လအထိ အကျန်းဖတ်မြန်မာစစ်ကောင်စီအစုလိုက်ပြုံလိုက်တပ်ဖြတ်မှုဖြစ်စဉ်အနည်းဆုံး325နှစ်ဆက်ရှိပြီးအရက်သား3000တရာ96ဦးတေဆုံးခဲ့ပြီးအရက်သားတွေနဲ့အတူတော်လန်ရေးအင်အားစုတွေကလေးဆက်နှစ်ဦးပါဝင်တယ်လို့လဲဆိုပါတယ်ဒီအချက်လက်တွေဟာမြေပြင်တော်လန်ရေးအဖွဲ့အစည်းတွေနဲ့လွတ်လပ်တဲ့သတင်းမီဒီယာတွေရဲ့ထုတ်ပြန်ချက်တွေကိုအခြေခံပြုကောက်ယူထားတာလို့အကျန်းဖတ်မြန်မာစစ်ကောင်စီမေလကနေဩ
ပြည်သူ့ကောင်စီကဂျူနွန်မှုကိုဆယ်သုံးရာခိုင်နှုန်းနဲ့အများဆုံးဖြစ်ခဲ့ပြီးဂျူနွန်နဲ့အဖွဲ့ကိုအတိမပြုနိုင်တဲ့ဖြစ်စဉ်တွေလည်းပါဝင်တယ်လို့ရေးသားထားပါတယ်။အကြမ်းဖက်မြန်မာစစ်ကောင်စီကဂျူနွန်ခဲ့တဲ့96ဦးတေဆုံးခဲ့ပြီးဂျူနွန်နဲ့အဖွဲ့အစည်းကို အရတာ6400ဦးတေဆုံးခဲ့ပြီးဂျူနွန်နဲ့အဖွဲ့အစည်းကိုမတရားတဲ့ဖြစ်စဉ်၄ခုမှာတေဆုံးသူ62ဦးရှိတယ်လို့လည်းဆိုပါတယ်။အစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေမှာတိုက်ပွဲဖြစ်တာမရှိဘဲအရတာတွေကိုပြစ်မှတ်ထားပြီးအကြမ်းဖက်မြန်မာစစ်ကောင်စီကနေကြောင်းကနေတိုက်ခိုက်တာလက်နက်ကြီးနဲ့ပစ်တာအကြမ်းဖက်မြန်မာစစ်ကြောင်းထိုးဝင်ရောက်ချိန်မှာတပ်ဖြတ်တာအများဆုံးဖြစ်တယ်လို့လည်း အကြမ်းဖက်မြန်မာစစ်ကောင်စီတပ်နဲ့လက်နက်ကင်တော်လှန်ရေးတပ်တွေကြားနှစ်ဖက်ပစ်ခတ်မှုတွေအတွင်းအရက်သားအစုလိုက်တေဆုံးခဲ့တာတွေလည်းရှိတယ်လို့ဆိုပါတယ်။ဒီတေဆုံးမှုတွေမှာနေကြောင်းတိုက်ခိုက်မှုကြောင့်တေဆုံးတာ238ဦးရှိပြီးအစုလိုက်အပြုံလိုက်တပ်ဖြတ်ခံရမှုအရေအတွက်ရဲ့38ရာခိုင်နှုန်းရှိပြီးတေဆုံးမှုအများဆုံးလို့လည်းရေးသားထားပါတယ်။ ကြာအင်းစိတ်ကြီးဝင်းရီးမြို့နယ်ဖားပြကျုံခုံဝင်စသည့်ကျေးရွာများတွင်အကျန်းဖက်မြန်မာစစ်ကောင်စီလက်အောက်စာတင်ကြောင်းများဆက်လက်ဖွင့်နိုင်သေးတော်လဲ KNU ထိန်းချုပ်နယ်မြေတွင်ဖြစ်၍တကောင်စရင်များကောက်ယူနိုင်ခြင်းမရှိကြောင်းသိရသည်။ကရင်ပြည်နယ်ကြာအင်းစိတ်ကြီးမြို့ပေါ်ရှိတကောင်စရင်ကောက်သည့်အကျန်းဖက်မြန်မာစစ်ကောင်စီအုပ်ချုပ်ရေးမှုရုံးနှင့်ရဲစခန်းဝင်းနေရာကိုအောက်တိုဘာ၂ရက်နေ့နေ့လယ်ပိုင်းတွင် drone ဖြင့်တိုက်ခိုက်သည့်ပေကျင်းခံရသည်ဟုမြို့ခံများကပြောသည်။အဆိုပါ ကြာအင်းစိတ်ကြီးမျိုးပေါ်အကျန်းဖက်မြန်မာစစ်ကောင်စီကထိန်းချုပ်ထားပြီးအောက်တိုဘာ၁ရက်နေ့မှစ၍တကောင်စီရင်ကောက်ယူမှုပြုလုပ်နေသည်ဟုဒေသခံများကပြောသည်။ KNU ကရင်အမျိုးသားအစည်းအရုံးဒူးပလာယာခရိုင်အတွင်းရှိကော့ဂရိတ်ကြာအင်းစိတ်ကြီးစသည့်မျိုးပေါ်အကျန်းဖက်မြန်မာစစ်ကောင်စီကတကောင်စီရင်ကောက်ယူမှုပြုလုပ်နိုင်ခဲ့သည်။ အဆိုပါမြို့နယ်ကျေးရွာဧရိယာအများစုကိုKNUကထိန်းချုပ်ထားသည့်အတွက်မကောက်ယူနိုင်သလိုနယ်စပ်မြို့ဖြစ်ပြီးကရင်လက်နက်ကိုင်များထိန်းချုပ်ထားသည့်ဖျားသုံးစုမြို့တွင်လည်းအကျန်းဖက်မြန်မာစစ်ကောင်စီတကောင်စရင်ကောက်ယူနိုင်ခြင်းမရှိကြောင်းဒေသတွင်သတင်းရင်းမြစ်များထံမှသိရသည်။ယခုလိုအကျန်းဖက်မြန်မာစစ်ကောင်စီ၏တကောင်စရင်ကောက်ယူမှုအပေါ် KNU ဘဟု၏ဦးဆောင်မှုအတိုင်းခရိုင်နေဖြင့်လက်မခံကန့်ကွက်ကြောင်းဒူးပလာယာခရိုင်တာဝန်ရှိသူကပြောဆိုသည်။ တကောင်စရင်ကောက်လို့ပေါ့ drone နဲ့ပြစ်ခတ်ခံရတာရဲစခန်းအနီးဝန်းကျင်မှာအတန်ကအကျယ်ကြီးပဲဟုမြို့ခံတအူးကပြောသည်။ယခုလိုကြာရင်စိတ်ကြီးမျိုးပေါ်သို့ drone ဖြင့်တိုက်ခိုက်ခံရပြီးနောက်မြို့ရဲရှိအကျန်းဖက်မြန်မာစစ်ကောင်စီတပ်စခန်းကလက်နက်ကြီးများဖြင့်မြို့ပြင်သို့ပြန်လည်ပြစ်ခတ်ခဲ့သည်ဟုဒေသခံများထံမှသိရသည်။